ခင်ဗျကျွန်တော်ဒီနေ့အားလုံး message ပေးရှင်တဲ့အကြောင်းအရာလေးကတော့ကျွန်တော်ရဲ့ YD Entertainment ဆိုတဲ့ YouTube channel လေးကနေပြီးတော့မှမကြာခင်မှာထုတ်လွှင့်ပြသသွားရမယ် The Lighthouse မိပြတိုက်ဆိုပြီး series လေးနဲ့အားလုံး message ပေးရှင်ပါခင်ဗျကျွန်တော်ဒီ series လေးထဲမှာ writing script editing အနေနဲ့ဒီကပါဝင်ထားပါတယ်ခင်ဗျရုံးဆုံးနေကျွန်တော်ဒီဇက်လန်လေးအကြောင်းပြောခင်မှာကျွန်တော်ဒီဇက်လန်လေးကိုဒီဖြစ်ပုံလေးကိုအနေချင်းလေးပြောပြရှင်ပါခင်ဗျကျွန်တော်ကိုရတဲ့ငွေရောက်လာပြီးတော့မှတက်ဆိုင်ရာအတီးတီးကိုစီတာဝန်ယူထားတဲ့အလုပ်တွေကိုစီရှိကြရဲကွာတချို့ကြတော့အလုပ်တဲ့သူတွေရှိရဲတချို့ကြတော့ချောင်းတက်နေတဲ့သူတွေရှိရဲအဲ့ဒီထဲမှာကျွန်တော်တရုတ်ဆောင်ပိုင်းဝါနာပါပြီးတော့မှကိုလုံနိုင်နေဆိုရှားပြရှင်တဲ့လူငယ်လေးတွေကိုကျွန်တော်ဒီ YT family ဖြစ်ကျွန်တော် team work လေးတစ်ခုဖန်တီးပြီးတော့မှ quality ကောင်းတစ်ခုရှားပြရှင်နေဆိုရင်ရှင်ကျွန်တော်စတင်ပြီးတော့ဖန်တီးဖြစ်တယ်ဆက်လက်ပြီးတော့မှကျွန်တော်ဒီဆက်လန်လေးအကြောင်းပြောပြရမယ်ဆိုလို့ရှိရင်ဒီဆက်လန်လေးရဲ့အဓိကကြော်ရွာခါကျတော့ကျွန်တော်မြစ်တာပေါ့နော်ဒီခါလေးကျရင်ကျွန်တော်ရေဘဝဆိုတဲ့ပင်လယ်ပြင်ထဲမှာဘယ်ကိုသွားမှမသိဘယ်ကိုလာမှမသိဘာသာလို့လောက်မှမသိဘဲနဲ့လမ်းပြောင်းနေတဲ့အချိန်လေးရှိရကွာအဲ့လိုအချိန်လေးတွေမှာကျွန်တော်တို့မျောလင်းချက်ရောင်ကြီးလေးမျောလင်းချက်အလင်းရောင်လေးနဲ့လမ်းပြပေးနိုင်တဲ့သူတွေကတခါလေးကျရင်ဘဝမှာတယောက်လောက်တော့ရောက်လာတတ်ကြရကွာအဲ့ဒီရဲ့ဟာကိုရှေ့ခံပြီးတော့မှကျွန်တော်ဒီဇက်လန်လေးစတင်ပြီးဖန်တီးဖြစ်တာပေါ့နော်အဲ့တော့ဒီဇက်လန်လေးထဲမှာမိုးဆက်နဲ့တာတူဆိုတဲ့ညီကို2ယောက်ကဘာဆိုပင်လေပြင်းထဲမှာဘယ်ကိုလူရမယ်မသိဘယ်ကိုခက်ရမယ်မသိဘယ်နဲ့လမ်းပြောင်းနေတဲ့အချိန်မှာအခါဆိုတဲ့ကောင်လေးတယောက်ကရောက်လာပြီးတော့မှသူတို့တွေကိုလမ်းမှန်ကိုပို့ပေးနိုင်မလားလမ်းမပဲရောက်သွားမလားဆိုတော့ကျွန်တော် Lighthouse မိပြတိုက်ဆိုတဲ့ video series လေးကိုစောင့်ကြည့်ပြီးတော့မှအားပေးကြပါအောင်လို့ YT family ကိုကျွန်တော်ပဲပြောကြအပ်ပါတယ်ခင်ဗျာတပါး